လီချက်စီကောင်းလောင်တော်တာလေကျိုးတဲ့အရန်ကျိုးစားတယ်မေချိုးတော့ခဏခဏသူ့နဲ့ရိုက်ဘူးလေ तू ကကျိုးစားတယ် तू ကြားတာထိုက်တံပါတယ်အဲ့လိုထိုက်တံပါတယ်ဒါကကျိုးစားကျင်းမရတော့မီးတုံးတာတော့တော့တင်းကတော့မှာ19ရက်3လ1940မှာဝေးဖွားနေတာဖြစ်ပါတယ်ခင်ဗျာပေးနိုင်ကြတဲ့နေရာကိုတော့ပြတော်မှာပြမကွာဘူးသူချီချီငွေကြီးတန်းမှလို့အကူကြီးနေရာတော်တော်များများဆုံမှုတဲ့ဆရာတို့ဆရာဝန်ဆိုတာဂျမမအပေါ်မှာတနာကျင်လာတဲ့စိတ်ထားရှိတယ်လို့ဒီမှာနားလည်ထားပါတယ်ဆရာဝန်တယောက်လုံးဒုက္ခရောက်နေတော့ဘယ်သူမှတနာအကောင်မှမသိကြဘူးနော်ဖြစ်ပြီးသမျှကိစ္စတွေအားလုံးဒီမှာအဖြစ်ပါရှင်ဒီမှာဝင်ခံပါတယ်တောင်းတောင်းနဲ့တောင်းမှာမဟုတ်ခင်ဗျာအပြစ်မပါပါဘူးခင်ဗျာကိုပြစ်နဲ့ကိုပဲနှစ်တိုင်းဆိုတာကလေးတွေပေါ့ကုတဲ့ငယ်တဲ့လူတွေပေါ့ကာရဝါပြူတာဆိုတော့သူတို့တွေလည်းကုသိုလ်ရအောင်ကိုလည်းဝိဓိတာပွားနိုင်အောင်တက်တာပေါ့တာရဲ့ဒီနှစ်ဆိုတော့ဒီမှာဟိုပါတသက်တာစုပါပေးတယ်ဆိုတော့တော်တော်ကိုဝင်းတာစရာကောင်းတာပေါ့နော်ပြောလဲပြောတယ်ဝင်းလဲတာတယ်တော့စုရတဲ့လူတွေအတွက်လည်းဘလို့ကိုခြေတတ်မှမသိဘူးအဲ့လိုစန္ဒလေးနဲ့ပေါ့တက်လာတာဦးအောင်လွင်ကတော့တက်ရှိဆိုတော့ तू ကသူကိုယ်တိုင်ပီတိဖြစ်ရတာပေါ့နော်ဦးညွင်ကတော့ဆုံးသွားရှာပြီးဆိုတော့ဒါပေမဲ့ဆုံးသွားပြီမဲ့လေမြို့ပညာကိုတအားချစ်တဲ့လူ तू ကရှစ်ဆုရကျင်နေဆိုတာရှစ်ဆုရသွားတဲ့အတွက်သူ့အတွက်လည်းဝင်ကြရတာပေါ့တာအမလီချက်စီကောင်းလောင်တော်တာလေကျိုးတဲ့အရန်ကျိုးစားတယ်မေချိုးတို့ခဏခဏသူ့နဲ့ရိုက်ဘူးလေ तू ကကျိုးစားတယ် तू ကြတာထိုက်တံပါတယ်အဲ့လိုထိုက်တံပါကျုပ်ကဆေးဖို့မတောင်းငင်တခုတတိထားရမှာကကျုပ်တောင်းတဲ့ဈေးကခမရတို့များတယ်မများရနေလိမ့်မယ်။ဒါကြောင့်အတင်းအဓမ္မပေးရမယ်လို့ကျုပ်ကမဆိုလိုပါဘူး။များတယ်ထင်ရင်ကျုပ်ကိုမခေါ်ပဲအေးအေးပြန်နိုင်တယ်။ဟုတ်ပလား။ဒီစားမရှိပါဘူးဆရာ။တောင်းပါ။ဆရာတောင်းတဲ့လောက်ကျွန်မပေးနိုင်ပါလိမ့်မယ်။အားမနာပါနဲ့။ကောင်းပြီ။ခြေကြွအဖြစ်။ဟုတ်ကဲ့။ခြေကြွအဖြစ်ခမရကျုပ်ကိုအခုလက်ငင်းထိုင်ကြတော့။ဒီချိုးဆုံးဘူးလေလေယူ33တို့ချစ်ချွေချင်းငွေကြီးတန်းမှာလို့အကိုကြီးနေရတော်တော်များများဆုံးဘူးတဲ့ကားတွေတော့မမမီတော့တက်လဲကြီးပြီကွယ်ကဲအများကြီးဝင်တာလေကျေးဇူးတင်ပါတယ်ကျမ်းမချမ်းသာကြပါစေရှင်